ရန်ကုန်မြို့ရဲ့အချင်းကရဝါဆိုင်ရှင်တခုဖြစ်တဲ့ရွှေတိကုံစီရီတော်ကြီးအကြောင်းကိုအချူချူလေ့လာကြည့်ကြရအောင်ပါဒါပေမဲ့ဒီစီရီတော်ကြီးမှာကျွန်တော်တို့မစ်ဆီနဲ့ငင်နေရတာထက်ပိုပြီးနဲ့တဲ့လျှို့ဝှက်ချက်တွေရှိနေနိုင်မလားစာရေးဆရာကြီး Rudyard Kipling တောင်မှရွှေတိကုံစီရီတော်ရဲ့အရှင်အဝါကိုဒီလိုတောင်တင်စားခဲ့ပူပါတယ်နေအောင်အောက်မှာထုံးလင်းတောက်ပနေပြီးမွတ်စလင်ဗလီခေါင်မိုးပုံစံလည်းမဟုတ်ဟိန္ဒူဖျားเจ้าထိပ်ဖူးပုံစံလည်းမဟုတ်ကဲလာပတ်တောက်ပြိုင်နဲ့အံ့ဖွယ်တပါတဲ့သူ့ရဲ့စကလုံးတွေကနေစီဒီတော်ရဲ့ကြီးညိုပွဲရောက်ပုံရိပ်ကိုတကယ်ပဲမြင်အောင်လာစေတယ်နော်ကဲပထမဆုံးစီဒီတော်ကြီးဘလောက်တောင်ကြီးချခဏလဲဆိုတာကိုကင်းငနန်းနေနဲ့ကြည့်အောင်ညံတော့အမြင့်က99မီတာပေနဲ့ဆိုရင်326ပေတောင်ရှိစဉ်းစားကြည့်လေလန်ဒန်မြို့ကနာမည်ကြီးစိန့်ပေါ်ကက်ဆီဒရယ်ဖျားချောင်းထီတောင်ပုံမြင့်နေတဲ့ကတော်တော်အံ့ဩဖို့ကောင်းတယ်နော်တကယ်ကိုစိတ်ဝင်စားဖို့ကောင်းတာကစေဒီတော်ရဲ့ကိုးထဲတော်မှာကတ်လူထားတဲ့ရွှေပြားတွေပဲတပေပတ်လည်ရှိတဲ့ရွှေစင်ပြားပေါင်း8688ပြားနဲ့ဖုံးအုပ်ထားတာဒါဟာဘလောက်တောင်ကြီးမားတဲ့ကျွဲဝမှုနဲ့တရားတရားကိုပြနေလဲဆိုတာစဉ်းစားတာချီတော့ပြီးတော့ဒါတင်မလားဆိုတာမဟုတ်သေးဘူးနော်စီရီတော်ရဲ့ငှက်မြတ်နားတော်ကိုကြည့်လိုက်ရင်စိန်ဖွင့်မောင်း9450နဲ့ဖွင့်တော်ရှိတယ်အားလုံးထဲမှာထူးခြားထုံးကတော့ထိတ်ဆုံးကစိန်ဖူးတော်ပဲအဲ့ဒီမှာ86တက်မှ8ကားရရှိတဲ့စိန်ကြီးတစ်ပွင့်ကိုထည့်သွင်းပူဇော်ထားတာတကယ်ကိုအံ့မခံမင်းကဲအခုအပြင်ဘက်ကဒီလိုခန်းနာထေဝါဒာဒီကိုတွေ့ပြီးပြီဆိုတော့စီရီတိုရဲ့အတွင်းတန်ဒီသူ့ရဲ့အရင်ခံကနာဒီလာတမိုင်းကြောင်းထိုက်ကိုဆက်ပြီးစဉ်းသက်ကြည့်ကြရအောင်ရွှေတိကုံစီရီတော်ကိုလေးစုဓာတ်ပုံရွှေတိကုံလို့ဖာလို့ခေါ်ကြလက်တိကြမှာပါနော်ဟုတ်ပါတယ်ဖျားလေးစုရဲ့ဓာတ်တော်မွေတော်တွေကိုထာပနာထားလို့ပဲအဲ့ဒါတွေကတော့ကကုတန်ဖျားရှင်ရဲ့တောင်ဝေးတော်ကောနကမနဖျားရှင်ရဲ့ရေစစ်တော်ကတ္တပဖျားရှင်ရဲ့ရေတနုသင်္ကန်းတော်တစပြီးတော့ဂေါတမဖျားရှင်ရဲ့စံတော်ရှိစုတို့ပေါ့တနာလီထက်မှာတော့ကွန်တန်ညီနောင်တပူသတ်နံဗလိကတို့ကဂေါတမဖျားရှင်စီကနေဒီစံတော်ရှိစီကိုကိုယ်တိုင်ကိုကြလက်ခံရရှိခဲ့လေလို့ဆိုကြလေဒါတော့တန်တာကြီးလာကြလဲပေါ့ဒါပေမဲ့တမိုင်းမတန်းနေနဲ့တိုက်ကြည့်လိုက်တဲ့အခါမှာတော့စိတ်ဝင်စားစရာကောင်းတဲ့အချက်တီတွေ့လာရတယ်တန်တာကြီးကဆိုလွန်ခဲ့တဲ့နှုတ်ပေါင်း6000ကလေးကတီးထားခဲ့တယ်ပေါ့ဒါပေမဲ့တကယ်ခိုင်မာတဲ့တမိုင်းမတန်းနေမှာတော့14ရာစုရောက်မှဘယံပညာဦးကစီရီတော်ကို18မီတာအမြင့်ထိပြတ်တီးခဲ့တယ်လို့တွေ့ရတယ်နောက်ပိုင်း15ရာစုမှာတော့ဘယံမကြီးရှင်စောဖို့ကမီတာ40ထိဆက်မြင့်တင်ခဲ့ပြီးသူ့ရဲ့ကိုယ်အလေးချိန်နဲ့ညီတဲ့ရွှေလေးကိုရွှေပြားခတ်ပြီးကတ်လူခဲ့တယ်ဆိုတာကတော့တကယ်ကိုနာမည်ကြီးပဲနောက်ဆုံး1784ခုနှစ်မှာငလျင်တန်ကြောင့်ပြန်လဲပြုပြင်ရင်စင်ဖြူရှင်မင်းကအခုကျွန်တော်တို့မြင်တွေ့နေရတဲ့69မီတာအမြင့်ထိတီးထားခဲ့တာပေါ့ကဲအခုထိကတော့လူကြီးများတဲ့တမိုင်းနဲ့တန်တာကြီးဒီပေါ့ဒါမဲ့စိတ်လှုပ်ရှားစရာအကောင်းဆုံးအပိုင်းကအခုမှစမှာစေဒီတော်ရဲ့မြေရောက်မှာဘာဒီမြောင်ဝစ်ထားနိုင်မလဲဆိုတဲ့ရှုပ်ဝက်စန့်ကျဲတဲ့ကပါတွေကိုဝင်ကြည့်ကြရအောင်အပေါ်ရန်မှာမြင်နေရတဲ့ရဲ့အောက်အဲ့ဒီမြင်းမျက်နှာဖြင့်အောင်မှာတကယ်တမ်းဘာတွေရှိနေနိုင်မလဲဖျားတဲ့အောင်မှာဥမင်လွန်ခေါင်းတွေတကယ်ရှိနိုင်တဲ့ဆိုတဲ့အယူလျှော့ကိုလက်တွေ့သက်သေပြခဲ့တဲ့ဖြစ်တစ်ခုရှိခဲ့ဘူးတယ်2020ခုနှစ်ဩဂတ်လတုန်းကပေါ့ပခုခုမြို့ကတီဟိုရှင်ဖျားမှာရှေးဟောင်းဥမင်တစ်ခုကိုတကယ်ပဲရှာတွေ့ချေတာအနက်ရှိပေလောက်ရှိပြီးအထဲမှာအခန်းအလွတ်ထုံးကန်းတောင်ပါတယ်ဒီတွေ့ရှိမှုကမြန်မာနိုင်ငံကတခြားစီးရီဖူးထိုးတွေအောင်ပါလေဒီလိုမြောက်ခန်းတွေရှိနိုင်တဲ့ဆိုတဲ့အတွေ့ကိုပိုပြီးအားကောင်းစေခဲ့တယ်ဆိုတော့အဲ့ဒီအချက်ကိုအခြေခံပြီးရွှေတီးတကုံစေဒီတော်ကြီးစီပြန်လာကြည့်ကြရအောင်သူ့ရဲ့မြေအောက်ကလျှို့ဝှက်ချက်တွေနဲ့ပတ်သက်ပြီးဘလို့တန်တာရီဆန်းတဲ့ပါဆက်အရာဆိုရင်ဒီချီနေလဲဆိုတာကိုအခုဆက်ပြီးနောက်ထောင်ကြည့်ကြမယ်ဒီနေရာမှာဇလန်ကနဲ့ချန်ကွဲသွားတယ်။တစ်ဖက်ကတရားဝင်သမိုင်းပေါ့ဓာတ်တော်မွေတော်လေးစုရောတင်ကိုတရက်ကုန်းတော်ရဲ့အနက်ဆိုင်ဆုံးနေရာကထာပနာတိုက်ထဲမှာထာဝစင်လုံးကျုံအောင်ထာပနာထားတဲ့ဆိုတဲ့အချက်ဒါမဲ့နောက်တစ်ဖက်မှာကျတော့လူတွေကြားထဲမှာရှင်သန်နေတဲ့ဘာဆက်ရားဝင်နေရှိတယ်။အဲ့ဒီထဲမှာတော့ပြန်နေတဲ့ဓာတ်တွေကစောင့်ရှောက်နေတဲ့မြေရောက်ကဘာကြီးတစ်ခုလုံးရှိတယ်။ပိုကန်လိုရှေးဟောင်းမြို့တဲ့အထီတောင်ဥမင်လင်းနဲ့ဆက်နေတယ်လို့ဆိုကြတယ်။ဒီလိုဘာဆက်ရားစဝင်တွေကအခုခေတ်အထီတောင်ရှင်သန်နေတုံးတယ်online forum တွေမှာရွှေဒီကုံမြေအောက်ကပါဆိုပြီးအထွတ်မြတ်ထားတဲ့ပိတ်ထားတဲ့နေရာတစ်ခုဖြစ်ပြောက်ဆိုဆွေးနွေးနေကြတော့အထဲဝင်ဖို့စ조사ရင်ကျင်းစာတင်တယ်ဆိုတဲ့ဇလန်းတွေလည်းရှိသေးတယ် Reddit မှာဆိုသုံးဆွဲသူတယောက်ကသူမိသားစုကနေဆင်းသက်လာတဲ့ဇလန်းတစ်ခုကိုပြန်ပြောပြထားတယ်1950ခုနှစ်တည်းတုန်းကတဲ့ပိုချုပ်နေဝင်းကဥမင်တစ်ခုကိုရှာဖို့စ조사ခဲ့ပြီးမဲ့အဲ့ဒီဥမင်ကပြိုကျလာလို့စီရီတော်ရဲ့အောက်ခြေကိုကာကွယ်တဲ့အနေနဲ့အပိတိုင်ပြန်ပိတ်လိုက်ရတယ်ဒီဇလန်နီထဲမှာအသီးစိအကြဆုံးလဲစိတ်လို့ရှားစရာကောင်းဆုံးကတော့ Mr. Abermiko ဆိုတဲ့လူတယောက်ရဲ့မင်ကိုရေးဇလန်ပဲသူကတန်းကိုတုတ်ကလေးခဏတုန်းကခလေးဘဝမှာစီရီတော်အောက်ကလျှို့အခန်းတစ်ခုတည်းကိုအခေါ်ခံခဲ့ရဘူးတဲ့လို့ပြန်ပြောပြခဲ့တယ်သူရဲ့ပြောပြချက်အရဆိုရင်အဲ့ဒီလျှို့ဝှက်ခမန်းချင်းကိုအုံနဲ့6ထားတဲ့အခန်းငယ်36ခန်းကပတ်ပတ်လဲဝင်းရံထားတယ်တဲ့အအိုးစရာအကောင်းဆုံးကဘာလဲဆိုတော့အပေါ်ကစီရီတော်ကြီးရဲ့အလီချင်းကိုထောက်ထားတဲ့အလဲတိုင်းမကြီးတစ်ခုမှမရှိဘူးဆိုတာပဲအခန်းရဲ့အလဲတဲ့တဲ့မှာရေတွင်းတွင်းရှိပြီးအဲ့ဒီထဲမှာ
6ปีခွေလောက်ရှိတဲ့ရွှေကဝိတ်ဖောင်တော်ကစင်ကြောင်မြတ်ရကြနာတွေစီချေထားရဲ့ဖောင်တော်ကစင်ရေပေါ်မှာမျောနေရတဲ့ပိုပြီးစမ်းကြတာကအဲ့ဒီဖောင်တော်ကပင်လယ်တီရဲ့အသက်အကြာအတိုင်းအလိုလိုအနိုင်မြင့်ဖြစ်နေတယ်လို့လဲဆိုကြတယ် ဒီမျက်မြင်ဇလန်ရဲ့အဆိုင်းကျဲဆုံးအပိုင်းကတော့အလင်းရောင်ပဲအခန်းတစ်ခုလုံးကထိန်လင်းနေပြီမဲ့အလင်းရောင်ကရေမြစ်တစ်ခုတည်းကနေပဲလာတာတဲ့ပြီးတော့အဲ့ဒီအလင်းကရွှေဖောင်တော်ဘိုးကိုပဲအမြဲတမ်းတဲ့မမတ်ထိုးကြနေတယ်လို့ဆိုတယ်အဲ့ဒီအလင်းဘဲကလာတယ်လဲဆိုတာကိုတော့ဘယ်သူမှရှင်းမပြနိုင်ခဲ့ဘူး ကဲဒီဇက်လန်ဒီအလုံးကိုခြုံကြည့်လိုက်ရင်တစ်ဖက်မှာတီးကြတဲ့သမိုင်းချက်လက်တွေနောက်တစ်ဖက်မှာဘာဆက်ရဇဝင်တွေပြီးတော့အဲ့ဒီနှစ်ခုကြားမှာခိုင်မာတဲ့ယုံကြည်မှုဒီအရာတွေဘလို့ရောရှက်နေလဲဆိုတာကိုစပြီးမြင်လာရတယ် ဒါဒီမဲ့ဒီဇက်လန်တွေကိုလုံးဝမယုံကြည်သူတွေလည်းရှိတာပေါ့ဥပမာ Reddit သုံးဆွဲသူတယောက်ကတော့ပြက်ပြက်သားသားပဲဖြိုးထားတယ်ဒါတွေအားလုံးကပါဆက်ရာဇဝင်တွေပါပဲမြေအောက်ခန်းနေနဲ့ပတ်သက်ပြီးခိုင်မာတဲ့အဆောက်အုံပုံစံတို့အတိမဖြူဆက်ရွက်စာတန်းတို့ဘာတစ်ခုမှမရှိပါဘူးအားလုံးကတန်တာကြီးတွေပါပဲတဲ့ဒီမြင်ကလည်းခိုင်မာတဲ့တက်တင်မရှိဘူးဆိုတဲ့အချက်ကိုထောက်ပြနေတာပဲ ဒါဆိုဘာလို့ဒီလိုဇလန်တွေကပြောင်းမသွားပဲဆက်ရှိနေရတာလဲအဖြေကတော့ဒီဇလန်တွေဟာတမိုင်းအချက်လက်အနေနဲ့တည်ရှိနေတာထက်နဲ့ရှိုင်းတဲ့တတတရားရဲ့ပြရုပ်တစ်ခုအဖြစ်တည်ရှိနေလို့ပါပဲမက်ဆီနဲ့မမြင်နိုင်တဲ့နေအောင်မှာကိန်းဝက်နေတဲ့အထွတ်မြတ်တက်တော်မွေတော်ရဲ့အပေါ်မှာလူတွေထားရှိတဲ့လင်းနဲ့မှုနဲ့စမ်းကြည်မှုကိုဒီဇလန်တွေကပို့ပြီးအသက်ဝင်စေတယ် နောက်ဆုံးအနေနဲ့ဆဲစားစရာမေခွန်းတစ်ခုခြံထားစေချင်ပါရဲ့တကယ်လို့များဒီလျှို့ဝှက်ခန်းနေတာတကယ်မဲရှိခဲ့မယ်ဆိုရင်အထက်ကလျှို့ဝှက်ချက်တွေဟာတနည်းနေ့မှာရှာဖွေတွေ့ရှိဖို့အတွက်လားဒါမှမဟုတ်ထားဝစဉ်လျှို့ဝှက်ထားဖို့အတွက်ပဲဖြစ်မလားဒါဟာတမိုင်းယုံကြည်မှုနဲ့စမ်းကြယ်မှုတို့ကြာကဘယ်တော့မှအပြေထွက်မှာမဟုတ်တဲ့မေခွန်းတစ်ခုအဖြစ်ကြံနေခဲ့မှာပါပဲ